ဝမ်းလက်ပါကျွန်တော်မြန်မာတို့တမက်စတဲ့ရရှိထားတယ်ဗျာနော်ပရမဘွေရတော့ထိုင်းနေနိုင်သွားတယ်ဗျာနော်အမှတ်17မက်16မက်နဲ့ပါဟုတ်တယ်မြန်မာဘက်လည်းမရတော့ဘူးဟဲ့မဲဟောဟုတ်ကဲ့ပါဟောမက်1 2ပါအဲတူဝေးဟောင်းဟောင်းနေပါလေဟောင်းဟောင်းနေပါလေတိုင်းကိုထူပါဗျာကိုညီခိုင်ရာဇဝါဘေးဘေးဒါပဲချိန်မှာ2 1ပါဗျာတော့မြန်မာစပစ်ပါချိန်မှာ1 2ပါဗျဟုတ်တယ်ဗျချင်းနေတော့နည်းနည်းကြွားတယ်ဗျနော်ဆက်ပဲချိန်မှာ2 1ပါဗျနော်မြန်မာဆက်ပဲပါဝေးပါတယ်စားပဲချိန်မှာရထားအောင်ဟုတ်ကဲ့ပါနိုင်တဲ့ချင်းဆန္ဒဟုတ်တယ်ကျွန်တော်နိုင်ချင်တာကမြန်မာဖြစ်တယ်ဗျာဟုတ်တယ်ဟုတ်တယ်2 3ပါကျွန်တော်တို့မြန်မာတော့3မှတ်ထိုင်း2မှတ်ပါဗျာ
စားတဲ့ချိန်မှာလေးဂရင်းဆိုင်ဝေးပါတယ်24ပါဗျာเนาะကျွန်တော်လိုင်းကောင်းပါလေဟုတ်ကိုစိုးတီဟာဝင်ဟုတ်ကဲ့ပါကိုကြီးလိုင်းမကောင်းနေတော့ပါဗျာเนาะလိုင်းရန်ရှဲတဲ့လူတွေမတွေ့တော့အာ34ပါခိုင်းရသုံးမဲ့ကျွန်တော်မြန်မာလေးမှာပါတိုင်းအောင်ခေါ်တာကိုလူရေကိုလူခိုင်းရတိုင်းအောင်ဂျီလီပါဆိုလဲပါပါလေမဲတီဟာပါအမှတ်5ဖို့ပါထိုင်အောင်တမက်တာပါရေနော်ဘယ်ဘက်ကခြေထွက်တယ်ထိုင်ကခြေထွက်တယ်ဗျာနော်နှစ်ပွဲလုံးဆယ်ခွန်လေးပေးထားတာဗျာနော်ဒါပေမဲ့ထိုင်ကလည်းများပါလေကျွန်တော်ပမာဘက်ကခြေသိမ့်မထွက်ဘူးဗျာအဲ့အတွက်ကျွန်တော်မြန်မာမရှုံးဘူးဗျာရှုံးနေတော့အော်ဘိုင်းနဲ့ဆင်နေတယ်4 5ပါဟုတ်တယ်အော်အာယူပဲအားကိုးတယ်မက်5 4ပါစစ်ဖို့ပါဗျာဟုတ်တယ်အာကြီးသွားပါလေပြင်းနေတဲ့တိုင်းသွားခန့်နေရတယ်ကျောင်းသားတို့7 4 4 7 4 နောက်ပွဲဂုံပွဲရှိပါတယ်ဗျာနော်ပြုမဲ့မှာကျွန်တော်ညီမခိုးပြင်းနဲ့မန်းချောင်းဆရာနဲ့ပါတယ်နော်ဘောဘကတော့ဘတ်ထောက်ကြံတယောက်ဖြစ်ပါတယ်နော်7 4 8 4ပါဗျာကိုင်းချိန်လိုက်ပါနော်ဟုတ်ပါတယ်ကိုင်းမင်းဟုတ်တယ်ဒါကြော်ရွှေ့ပုံမှန်ခြေစမ်းမဟုတ်ဗျာနော်
来 A 4吧。Sabes qué más? Sí, chola, ¿verdad? Ay, yo tengo dos penas, ¿verdad? Sí, chola, ¿verdad? ¿Qué hay que hacer? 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 ¿Qué hay que hacer?
စစ်အိတ်ပါစာပဲချင်းအိတ်စစ်ပါဗျသာထိပြီးတော့တမက်ရယူထားတယ်ဗျာနော်ဘယ်ဟာလို့ဒီဘွဲပြီးတော့ထော့ချင်တဲ့ကျွန်တော်မြန်မာကမန္တလေးသားနှစ်ယောက်ဖြစ်တဲ့ပိုးပြင်းတဲ့မန်းကျောင်းဆရာရဲ့ခြေုံတီးတဲ့ဘွဲရှိပါတယ်ဒီဘွဲပြီးနိုင်ွက်နားမှာဖြစ်ပါတယ်နိုင်ွက်နားပြီးတော့ဂုံတီးတဲ့ဘွဲပြန်ဆော့မှာဖြစ်ပါတယ်ဗျာနော်နိုင်မကျန်တော့ပါပါတယ်ဗျာနော်တော့လေကူးလို့မရဘူးကကျွန်တော်တို့ကချင်ပြည်နယ်ဘက်မှာလည်းပြောရတာမရှိဘူးဟေးညီလာတော့ဗျာနော်ဘယ်ဆီရဲ့7နိုင်မဘယ်ချိန်ဝင်နေလဲဆိုတော့ဖြစ်စီကဘယ်တန်တော့ကိုညာနဲ့ညင်ပို့ပြီးအချစ်ကျူးရမှာမလို့တော့ဘယ်တန်ပြည့်တယ်ဖြစ်စီရကိုတော်နေ Nice 7 ma Nice 7 ma ရာဇဝရာဇဝ
ကျွန်တော်ကတယောက်တည်းလာလို့မဖြစ်ဘူးကျွန်တော်ပါလို့ကျွန်တော်အဓိကကျွန်တော်လည်းချင်းမခတ်တတ်တယ်เนาะချင်းသမားကြီးနဲ့တဲဝဲလုပ်ပြီးမှတဲဝဲဖြစ်လဲဆိုချင်းသမားကြီးလာရင်ကျွန်တော်လည်းလိုက်သမားကြီးလည်းပါလာမှာဖြစ်ပါလေဗျာเนาะအဓိကတော့ကျွန်တော်ဆရာကိုမင်းပါသွားရတဲ့ကိုကျွန်တော်လည်းလိုက်နေရတာဆိုတော့လေကိုမင်းသွားရတဲ့နေရာလေးမှာကျွန်တော်ရှိပါတယ်အမ71မှာစားပစ်ချိန်ပါဗျတိုင်အောင်ခေါ်တာဗျကျွန်တော်မြန်မာတော့ဟဲ့ဆွေးလမ်းကြစီစီနဲ့ချူရည်ဟဲ့ဘာကဆွေးလုံးလဲဟုတ်တယ်ကိုသူရရေနော်အိုက်စားပေးကအစေ့ဥတော်ပေါ့တယ်နော်ဒါပေစားပေကိုလာမင်းစားပေကတော့အသေးရှင်ရင်းထိုးနေရတာဘာဖြစ်လို့လဲဆိုတော့ရိုးတောင်းတောင်းစားပေတော့ဒီထိုင်းကိုပေါက်ဖို့မလွယ်တဲ့အတွက်ပိုက်ထောက်ဝင်လဲတပတ်ကျွန်တော်တို့အမြင်ရပါအဲ့လိုမျိုးနဲ့ရင်းထိုးနေရဖြစ်ပါလေအားကြီးကလည်းဟေးဘောပါချိန်မှာ81ပါဗျာနော်ဟေးဟိုးစားပစ်တလုံးထပ်ပေါက်လိုက်ပါနော်အားကြီးစားပြတော့ဖိစီစီမှာတော့နောက်ထပ်တလုံးပို့တယ်ဗျဟုတ်တယ်ကိုစီစီထိန်ညာရယ်နော်ဘက်ကမတိလိုက်သူကကိုချောင်းချောင်းနဲ့ပဲအဲ့မဲ့တကယ်ကောင်းပါတယ်ဗျစားပစ်ချိန်မှာ19ပါဗျဘုံဘွဲအခြေရဒဲဒဲပါဗျာနော choke ပါမယ်ငါပဲရှိတယ်ဘုရားဘုရားဟေးအမှတ်92ပါဘုရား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 စားပစ်ချိန်မှာမတူနိုင်ပါစားပစ်ချိန်မှာပါဗျာအမလက်တူပါကျော်ရွှေစားပြတော့အဖက်စီမှာတလုံးပေါက်သွားတယ်နော်
မှာကျူးလက်ပါဗျဟုတ်တယ်အာကြီးတော့ပင်မန်းလိုက်ပါရေနော်ကိုရဲကိုရဲကိုရဲနော်အဲ့လိုကအာကြီးကစားပြီးတော့ရှော့ထိုးပါလေဖိုက်တာရောချိန်မှာတူးလက်ပါဗျအဲပထမပွဲအဘက်အနဲ့အထောက်ကျန်နိုင်ပါပါလားနော်စာပေချိန်မှာလက်တူးပါဗျအမတ် 11 တွဲပါမင်္ဂလာပါရှင်ပြ
နဲ့ပွဲတော့ပို့ပြီးတော့ကြီးလို့ကောင်းနေပြန်နော်အဘကပြည့်စုံကောင်းနေပြန်သူတင်လာပါသွားတယ်ပြည့်စုံပါလို့ထိုင်ရော12မိနစ်ဆက်လက်ရှင်ပြန်နေဦးဖြစ sorry ပါအချောက်မဲ့ခက်တယ်ဖြစ်တဲ့အတွက်အမှတ်3 2ပါဗျကျွန်တော်ညီမတော့13မဲ့ထိုင်ရတော့12မဲ့ပါဗျမှတ်2 3ပါလို့ရေနော်အပင်းနေတဲ့အာယုပဲကျွေးကုန်းရွာထဲမှာဗျာနော်ချွတ်ချင်းလုံးကမှာပါစားတဲ့ချိန်မှာ3 2ပါအဲပါไอ้ซาเบ่ดาเม้ไปถอดตัวเลยครับเนาะเอามาเลยเอาเลยเนาะเรียนมาเรียนมาโอเคซ้อนแท้เลยเนาะเตยไอ้ท้ายมาวะซาเบ่เฉยมา3 2บาเปียစနမဲ့ကျွန်တော်မြန်မာတော့13မိနစ်ဆက်လက်ရှင်ပြိုင်နေတော့ဖြစ်တယ်ဗျဟောမာလည်းကတော့မက်ဒီအက်တင်ကြနေတဲ့အာရီကတော့အချင်းတစ်လုံးနဲ့စာပဲပြန်ထားတယ်ဗျစတုံးမဲ့ဆက်နံပါတ်ပါဗျာနော်
Hello?
three of all. Sabe, ba? Sabe, sei ma? Poi, tu di va?
ါဗျ။အဲဒီစပြတော့ဘေးထွက်သွားတယ်ဗျာနော်။မင်္ဂလာပါအားလုံးပဲကျွန်တော်ပိုက်ကြောင်ချင်းသူပေးကိုအားပေးကြတဲ့ပိတ်သက်တယောက်ချင်းစီအကိုတွေရောညီရောတငယ်ချင်းတွေအားလုံးမင်္ဂလာပါဗျာနော်။สาเบชิมาใช่มา 0.3 บาครับแต่มาขึ้นได้แล้วเราแมนดลีสุญญุดอยู่มาครับเฮ้ยส่งมาไว้แล้วเนาะอารมณ์เลยพิเศษแบบอายจอชวยโคเมดี้รัวก็တော့13မိနစ်16မိနစ်အနိုင်ရရှိသွားတယ်ဗျာเนาะကျွန်တော်တဲ့ပွဲခုနှစ်ပွဲတော့ပြီးဆုံးသွားပါပြီနှစ်ပွဲလုံးကတော့ထိုင်းနေအနိုင်ရရှိသွားတယ်ဗျာเนาะပြီးစေအပန်းနဲ့တဲ့ပွဲအထော့ချန်အပန်းနဲ့တဲ့ပွဲမှာတပွဲလုံးအနိုင်ရရှိသွားတာဖြစ်ပါတယ်ဗျာเนาะအမှတ်13မိနစ်16မိနစ်ပါပထမပွဲကတော့17မိနစ်16မိနစ်ပါဗျာเนาะအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့အယောက်ချင်းချစ်သူပေးကိုအားပေးကြတဲ့ပိတ်သက်တယောက်ချင်းစီတိုင်းအောင်ဒီလိုနိုင်တော့ဖြစ်ပါတယ်ကနော်အားလုံးကျေးဇူးများကြီးတင်ပါတယ်ဒီပွဲပြီးတော့ခြေအုံးပွဲတန်ဆောက်နေမှာဖြစ်ပါတယ်ကနော်